ဒုတိယကမ္ဘာစစ်အတွင်းမှာအသက်6နှစ်အရွယ်ကလေးလေးတယောက်စစ်တိုက်ခဲ့တယ်ဆိုတာယုံနိုင်မှာမလားဒါကတော့ကမ္ဘာတမိုင်းမှာအသက်အငယ်ဆုံးစစ်သားထိတ်ခဲ့တဲ့စကြီးရဲ့ဖိရမန်ဇလန်းလေးပါဂျာမန်တွေရဲ့လက်ချက်နဲ့မိသားစုတစ်ခုလုံးအသက်ခံလိုက်ရပြီးနောက်စကြီးလေးဟာကြောက်လန့်တကြားနဲ့တောထဲကိုထွက်ပြေးခဲ့ရတယ်အစာရေစာပြတ်တဲ့ပြီးတေလူနီပါဖြစ်နေတဲ့သူကိုရုရှားကင်းထောက်တပ်ဖွဲ့ကတွေ့ရှိပြီးကယ်တင်လိုက်ကြပါတယ်အစပိုင်းမှာသူ့ကိုမိဘမဲ့ဂေးဟာပို့ဖို့စီစဉ်ခဲ့ပြီးမြဲတပ်မှုကြီးကိုဖတ်တွေ့ပြီးမခွဲနိုင်ကြောင်ငိုယိုပျော်ပြတဲ့အခါမှာတော့တပ်မှုကြီးရဲ့နှလုံးသားအေးပြောသွားခဲ့ရတယ်။ဒီလိုနဲ့တပ်ဖွဲ့တစ်ခုလုံးကသူ့ကိုတားရင်လိုချစ်ခင်ဆောင်ရှောက်ကြပြီးစစ်ဝစ်ဆောင်အသေးလေးပါချုပ်ပေးလိုက်ပါတော့တယ်။စာကြီးလေးဟာခလီးဆိုပြီးအချောင်တွေခဲ့တာမဟုတ်ပါဘူး။ကောက်ရိုးပုံထဲမှာပုံနေတဲ့ဂျာမန်သူလျိုတွေကိုထောက်လန်းတွေးရှိခဲ့သလိုတနတ်မိုးတွေရွာနေတဲ့စစ်မြေပြင်ကြားထဲကနေပြတ်တောက်သွားတဲ့ဆက်သွယ်ရေးကြိုးတွေကိုကိုယ်တိုင်ပြုပြင်ပေးခဲ့သူပါ။တမှုကြီးဘုံတန်ကြောင်မြေးပြနေတဲ့အချိန်မှာလဲဘသူမှမကယ်နိုင်ခင်ခလီးတယောက်တည်းအော်ဟစ်အကူအညီတောက်ပြီးတပ်မှုကြီးရဲ့အသက်ကိုကယ်တင်ပေးပါသေးတယ်။စတာလင်ဂရက်တိုက်ပွဲအထိပါဝင်ခဲ့ပြီးတကယ့်စစ်သားကောင်းတယောက်လိုရွတ်ချွန်ပါဝင်ခဲ့တဲ့ဒီကလေးငယ်ဟာစစ်ပွဲပြီးတဲ့နောက်မှာတော့သူချိရတဲ့တပ်မှုကြီးရဲ့မွေးစားသားအဖြစ်ဘဝကိုဆက်လက်ဖြတ်တန်းသွားခဲ့ပါတယ်။ဒီလိုတတ်သိရှိတဲ့ကလေးလေးအကြောင်းကိုဘလို့မြင်လဲ။ comment မှာပြောပြခဲ့ကြပါဦးနော်။